နစ်ကရပြောတယ်ကိုလည်းဆိုင်းတဲ့ပုံစံနဲ့ကြားရင်လည်းမနေနိုင်ဘူးဒါအရင်ကလေးတိုင်းလည်းဒီမှာပဲမိဘတွေကလည်းဒီအလုပ်ကိုလုပ်တာဆိုတော့လေရေကြီးကကြတော့ဒါဆယ်ရက်အောက်ပြီးမှတော့ကတယ်ဒါပေမဲ့အဲမျိုးရိုးလို့ဖြစ်သွားတာပေါ့နော်ခေါင်းစဉ်ကတော့ရေကြီးတို့ကငြိမ်မသမီးရေခေါင်းစဉ်အောင်မှရှိပါတယ်ဘေးအပေါ်နှစ်သက်လဲဆိုတော့အကုန်လုံးကတော့ဒါစူးစမ်းပြီးတော့လုပ်ကြရတာပဲလေအငိမ့်ထက်ဇက်ကပို့ပြီးတော့နည်းနည်းပါတယ်သမီးလားအကုန်လုံးပေါ်စေတနာကောင်းတယ်အကုန်လုံးသင်ပေးတယ်ဟုတ်ရမ်းနဲ့စနောက်ကြတယ်ဟုတ်အရန်စတာတော်တော်စတယ်တော်တော်စတယ် तू ကအမြင် तू နဲ့ဆိုရင်ရည်နေရအဲ तू ကစတာเนาะအမှန်ဆိုရင် तू ကစမင်းသမီးကိုမြောက်လောင်းလို့ခေါ်တာဟာငါဒီမြောက်လောင်းနေမယ်ဒီမြောက်လောင်းနေမယ်တွေ့ရကျွန်တော်လည်း तू လည်းဒီမြောက်လောင်းနေပဲတွေ့ရဒီနေ့ကတော့ဒါအညာအညိဒါဒုတိယပိုင်းလို့ပြောမှာပေါ့နော်ပထမပိုင်းမှာတော့ရည်ကြီးလို့ဒါမလာမြိုင်နဲ့အတူအညာအညိတစ်ခါခါပြီးပါပြီဒါကတော့ဒါဒုတိယမြောင်အညာအညိပေါ့နော်ဒါ line ပေါ်မှာလည်းတော်တော်များများကဒါတင်ထားတာတွေလည်းရှိပါတယ်ပေါ့အညာဘက်မှာကကြတဲ့ရည်ကြီးတို့ဒါအရင်ရည်ကြီးတို့ကတော့ဂရင်ညိလို့ပြောမှာပေါ့နော်ဒါဂရင်အညိကတဲ့သူတွေအဲကိုဒါကိုစားပြုပြီးတော့ဒါအညာအညိဆိုပြီးတော့ခါကြတော့အဲဒါတကောင်းစင်လေးပေါ့လုတ်ထားတာပါရှင်ဟုတ်ဒီကြီးတို့ညီမနှစ်ယောက်ကလည်းအညာကလာတဲ့သူတွေဖြစ်တယ်ပြီးတော့ကျတော့ဒါအဲညာမူနဲ့ညာကုံမူနဲ့လည်းသိမတူဆိုတော့လေအဲကြောင့်အညာအငင်းလေးလုတ်ဖြစ်တာပါရှင်အငင်းကရင်ပျော်တယ်အငင်းကရင်ပျော်တယ်ကိုလည်းဆိုင်းတဲ့ပုံစံနဲ့ကြားရင်လည်းမနေနိုင်ဘူးဒါအရင်ကလေးတိုင်းလည်းဒီမှာပဲမိဘတွေကလည်းဒီအလုပ်ကိုလုတ်တာဆိုတော့လေရေကြီးကကျတော့ဒါဆယ်ရက်အောက်ပြီးမှတော့ကတယ်ဒါပေမဲ့အဲမျိုးရိုးလို့ဖြစ်သွားတာပေါ့နော်မျိုးရိုးလည်းရှိနေရဆိုတော့ကတော့အဲဒီကနေရရင်ဆိုင်းတဲ့ပုံစံနဲ့ကြားနေရရင်ပျော်နေရတယ်ဟုတ်ကဲ့ပါအဲ့ဒီစီရိုနာမှာစီရိုနာမှာစီရိုနာမှာအဲ6ရက်နေရစီရိုနာမှာကိုဆမ်းမင်းနဲ့အဲရည်ကြီးရဲ့အဲဘယ်လိုအကုန်လုံးပေါ့နော်ညီမတွေကကြမယ်ပေါ့နော်၄ယောက်ကကြမယ်အဲပြီးတော့ကျတော့ဒီအိပ်ပွဲအတွက်လဲဒါကဖြာလက်မှတ်တွေလဲကြိုတင်ပြီးတော့ပေါ့နော်ရောင်းနေပြီအဲ့တော့အဲ့ဒီပွဲအတွက်လဲလာပြီးတော့အားပေးကြပါအောင်လို့ဖိတ်ခေါ်ချင်ပါတယ်ရှင်မင်္ဂလာပွဲကင်းပါရှင်ဟုတ်ကဲ့ဟုတ်မင်္ဂလာပွဲကင်းပါကိုတင်မောင်ဆမ်းမင်းဦးဆောင်ပြီးတော့ရေချီတို့ညီမတို့တွေအတူတူအဲကကြမယ်ပေါ့နော်အဲ့တော့အဲဒီပွဲကိုလည်းဖိတ်ခေါ်ပါရယ်မင်္ဂလာပွဲကင်းကိုအဲဒါဆက်သွယ်ခြင်းတဲ့သူတွေအားလုံးအတွက်လည်းဒါရေချီရဲ့ဖုန်းနံပါတ်လေးအတူပြီးတော့ပြောပြထားပါမယ်အဲ3969151400ကိုဆက်သွယ်နိုင်ပါရယ်ရှင်မင်္ဂလာပွဲကင်းကကျတော့ရေချီတို့အငိတ်နဲ့မတူရှင်ဒါကိုဆမ်းမင်းရဲ့နှစ်ပါးခွင်ထဲမှာရေချီတို့ပါရမီဖြည့်ပေးရမှာပေါ့နော်နှစ်ပါးထိုင်မင်းသမီးလေးတွေပေါ့ပြောရမယ်ဆိုရင်ဟုတ်ရေကြီးတို့ကဒါအရင်တော့အငိမ့်မဲကခဲ့တာဆိုတော့အငိမ့်မင်းသမီးပေါ့ခေါင်းစဉ်ရတော့ဒါကတော့ဒါဇက်ဘက်ကိုရောက်တော့ဒါအကိုကိုပန်ဖို့ပြီးတော့ဆိုတော့ရေကြီးတို့ကသွားပြီးတော့ခါကြတော့ဒါအတူတူတွဲကပေးရမှာဖြစ်ပါတယ်ဟုတ်ကဲ့အဲခေါင်းစဉ်ရတော့ရေကြီးတို့ကအငိမ့်မင်းသမီးရဲ့ခေါင်းစဉ်အောင်မှာရှိပါတယ်ဘေးအပေါ်နှစ်သက်လဲဆိုတော့အကုန်လုံးကတော့ဒါစူးစမ်းပြီးတော့လုပ်ကြရတာပဲလေအငိမ့်ထက်ဇက်ကပို့ပြီးတော့နည်းနည်းပါတယ်အာကိုဆမ်းမင်းရလားအကုန်လုံးပေါ့စေတနာကောင်းတယ်အကုန်လုံးသင်ပေးတယ်ဟုတ်အရန်ဆနောက်ကြတယ်ဟုတ်အရန်ဆတော်တော်ဆတယ်တော်တော်ဆတယ် तू ကအမြင် तू နဲ့ဆိုရင်ရည်နေရအဲ तू ကဆတာနော်အမှန်ဆိုရင် तू ကဆမင်းသမီးကိုမြောက်လောင်းလို့ခေါ်တာအမြောက်လောင်းကိုလည်းပြန်ဆတာပေါ့နော်အဲ့လိုမျိုးဆိုအမြဲတမ်းဝန်တော်မတွေလိုမျိုးချစ်ကြခင်ကြရဲဆိုတော့ခါကြတော့အဲ့လိုမျိုးဟုတ်ကြတော့ဘယ်လိုပြန်ခေါ်လဲသမီးလာသူပြန်တော့သမီးခေါက်မှာသမီးကအမြဲဟာငါဒီမြောင်လောင်းနေမယ်ဒီမြောင်လောင်းနေမယ်တွေ့ရကျွန်တော်တို့ तू လည်းဒီမြောင်လောင်းနေပဲတွေ့ရတယ်သူတင်ပေးရတာလဲ तू ကအဲ့လိုစိတ်ရှည်လက်ရှည်တင်ပေးတယ်ဘသူမဆိုလေဟုတ်အကုန်လုံးသူဖြစ်စေခြင်းနဲ့သိပါဘူးအရင်စနေလို့ဟုတ်တယ်သူမေးရမှာဟုတ်တယ်အရင်လည်းစနေဆိုစနေရ तू ကအမြဲနေဟာငါနေအားလုံးစနော်ဟုတ်တယ် तू อ่ะမနေရအောင်မနေရအောင် तू อ่ะအရင်ပြောင်းမျက်နှာပြောင်းလဲဟုတ်တယ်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 